ရင်းနှီးသူတိုင်းရှိန်သွားမဲ့ခန္ဓာကိုယ်ဖြစ်လာအောင်တော့ရက်ဘလို့ပြောင်းလဲခဲ့တာလေ။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။မြန်မာပလက်ဖောင်းရဲ့အကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါလေ။အတလီကိုမက်ထရစ်လူငယ်အသင်းကိုကင်တွယ်နေတဲ့ဖာနန်ဒိုတော့ရက်ရဲ့ဘော်ဒီကိုသတိပြုမိကြမယ်ထင်ပါတယ်။တော့ရက်ဟာကစားသမားဘွားကခန္ဓာကိုယ်ထက်ပိုမိုတောက်တင်းလာပြီးရုပ်ရည်ကြည့်လိုက်မယ်ဆိုရင်လူတန်ကြီးတယောက်ကွင်းထဲရောက်နေတယ်လို့ပါပဲ။ဒီလိုခန္ဓာကိုယ်မျိုးဖြစ်လာအောင်တော့ရက်ဘလို့ပြောင်းလဲခဲ့တာလေ။ဖာနန်ဒိုတော့ရက်ဟာဂျပန်ပြည်မှာကစားသမားဘွားကအနားယူပြီးတဲ့နောက်ခန္ဓာကိုယ်ပြောင်းလဲမှုတွေစတင်ပြုလုပ်ခဲ့ပါတယ်။ဘောလုံးလောကကနေအနားယူခဲ့တဲ့အချိန်ကစတင်ပြီးလေ့ကျင့်ခန်းကိုတရက်မပြတ်ပြုလုပ်ခဲ့တာဖြစ်ပါတယ်။တော့ရက်ဟာသူ့ရဲ့ကိုယ်ပိုင်ဂျင်ကန်းကိုမိတ်ဆက်ခဲ့ပြီးအဲ့ဒီမှာပဲပုံမှန်လေ့ကျင့်ခဲ့ပါတယ်။ဂျင်မှာပုံမှန်လေ့ကျင့်ရေးဆင်းနေတဲ့တော့ရက်ဟာဘောက်ဆင်အမကန်ပရိသတ်တစ်ယောက်ဖြစ်လာခဲ့ပါတယ်။ဘောက်ဆင်အကစားသမားတွေအတွက်ရည်ရွယ်ထားတဲ့လေ့ကျင့်ခန်းတွေကိုပုံမှန်ပြုလုပ်လာပြီးတဲ့နောက်သူ့ရဲ့ခန္ဓာကိုယ်ဟာတဖြည်းဖြည်းပြောင်းလဲလာခဲ့ပါတယ်။တော်ရရဲ့လက်မောင်းကြွက်သားတွေဟာကျင်းလင်းကြန့်ခိုင်လာပြီးပခုံးကြွက်သားဟာလည်းစီပိုတွေကင်းလာခဲ့ပါတယ်။ဒါကြောင့်ဆိုရှယ်မီဒီယာပေါ်မှာဘောလုံးပရိသတ်တွေဟာတော်ရရဲ့ပြောင်းလဲမှုကိုအပြောများလာကြပါတယ်။တချို့ပရိသတ်တွေဆိုရင်တော်ရကိုနှစ်တိုးကြီးဆိုပြီးနည်းနည်းပြောင်းပေးလာကြပါတယ်။တချို့ဘောလုံးပရိသတ်တွေဆိုရင်အဲ့ဒီကာလာတော့ကတော်ရကိုဘိုင်ယန်မြူးနစ်နဲ့စာချုပ်ချုပ်ဆိုတော့မယ်ဆိုပြီးထင်ကြီးပေးလာခဲ့ကြပါတယ်။ဘာကြောင့်လဲဆိုတော့အားလုံးသိတဲ့အတိုင်းဘိုင်ယန်မြူးနစ်ကစားသမားတွေဟာခန္ဓာကိုယ်ပြောင်းလဲမှုအမြန်ဆုံးပြုလုပ်နိုင်တဲ့ကစားသမားတွေဖြစ်ပါတယ်။အမမဟုတ်တော့ရဟာကစားသမားဘွားကနေအားယူပြီးနောက်တင်ဝီဆယ်ရဲ့ခြေရာကိုနင်းဖို့ကြိုးစားနေတာများလားဘာသာရင်းငွေကိုသမားကြီးတင်ဝီဆယ်ဟာကစားသမားဘွားကအားယူပြီးတဲ့နောက် WWE ကျိုးဝိုင်းထဲကိုခြေစုံပြည့်ဝင်ရောက်ခဲ့တာဖြစ်ပါတယ်ဒါကြောင့်ဝီဆယ်ဟာဘောလုံးသမားဘွားကထက်ပိုပြီးကြီးမားတန်ပါတဲ့ခန္ဓာကိုယ်ဖြစ်အောင်လေ့ကျင့်ခဲ့ရပါတယ်စပိန်တိုက်စစ်မှုကြီးတော့ရဟာပြီးပြည့်စုံတဲ့မြန်နှုံးမြင့်တိုက်စစ်မှုတယောက်ဖြစ်ပါတယ်သူဟာအရင်အမြင့်6ပေတလမထီရှိတာကြောင့်ခန္ဓာကိုယ်ပြောင်းလဲလာခဲ့ပေမဲ့ကြွက်သားတွေအပြည့်နဲ့လူတယောက်ပုံစံမျိုးမဖြစ်သေးပါဘူး။ဒါပေမဲ့ဒီချိန်မှာသူ့ရဲ့နာမည်ပြောင်းတစ်ခုဖြစ်တဲ့ Dead King နဲ့သူ့ရဲ့ခန္ဓာကိုယ်အချိုးအစားကတော့မဆိုင်သလိုဖြစ်သွားပါလေ။2012ခုနှစ်တုန်းကအင်တာဗျူးစီစဉ်တစ်ခုမှာတော့ရက်ကကျွန်တော်အသက်16နှစ်အရွယ်မှာအက်သလတီကိုမက်ထရစ်အသင်းရဲ့အဝင်လဲကမ်းကိုရောက်တော့သူတို့အားလုံးချင်းချင်းခံထားရတဲ့အတွက်ဘယ်သူမှကျွန်တော်နဲ့စကားမပြောချင်ကြဘူး။ကျွန်တော်ရဲ့နာမည်ကိုမသိကြတဲ့အတွက်သူတို့ကကျွန်တော်ကိုအန်နီနိုလို့ခေါ်ကြတယ်။အဲ့ဒီနာမည်ကိုကျွန်တော်မကြိုက်ဘူး။ဒါပေမဲ့အဝင်လဲကမ်းတွေကနိုင်ငံပေါင်းစုံအလွှာပေါင်းစုံနေရာပေါင်းစုံကကစားသမားတွေနဲ့ဆက်ဆံခဲ့ရတော့မကြိုက်လဲဘယ်တက်နိုင်မလဲလို့ပြောဆိုခဲ့ပါတယ်။စပိန်ဘာသာစကားအန်နီနိုဟာမြန်မာလိုတိုင်းရဲ့ဘာသာပြန်ရင်တော့ကောင်လေးလို့အဓိပ္ပာယ်ရပါတယ်။အက်ဒီကိုမက်ထရစ်ရောက်ခါစားတော့ကတော့ရက်ဟာလူကောင်သေးလွန်းတာကြောင့်ကောင်လေးဆိုပြီးအခေါ်ခံခဲ့ရတာဖြစ်ပါတယ်။တော့ရက်ဟာနိုင်ငံမှာပေါင်းစင်နဲ့ပတ်သက်ပြီးတခုခုလုပ်ဖို့စဉ်းစားထားပုံရပါတယ်။ဥပမာပေါင်းစင်ဒီပြအဖြစ်လုပ်ကင်တာမျိုးပေါ့။2020စက်တင်ဘာလမှာတော့ရက်ဟာစပိန်ပြည်ကိုပြန်လာခဲ့ပါတယ်။သူဟာအဲဒီကိုမက်ထရစ်လူငယ်အသင်းနဲ့အလုပ်အတူတူတွဲလုပ်ခဲ့ပါတယ်။ဒါပေမဲ့2021ခုနှစ်အရောက်မှာတော့တော့ရက်ဟာရာထူးတိုးသွားခဲ့ပါတယ်။တော့ရက်ဟာအဲဒီကိုမက်ထရစ်အရန်အသင်းရဲ့နီးပြတူဦးဖြစ်လာခဲ့ပါတယ်။တော့ရက်ဟာနီးပြလိုင်စင်ရရှိပြီးသားသူတစ်ယောက်ဖြစ်ပါတယ်။အချိန်ကြီးမှာတော့ရက်ဟာအဲဒီကိုမှဒီယေဂိုစင်မြူနီရဲ့နေရာဆက်ခံမဲ့သူဖြစ်နေမလား။အဲဒီကိုမက်ထရစ်မှာတော့ရက်ရှိနေစဉ်ကာလကလေးကစင်မြူနီကအသင်းနဲ့စာချုပ်တက်တန်းတိုးထားတာဖြစ်ပါတယ်။ဆီမိုနီယာအတလီကိုမက်ထရစ်နဲ့2022ခုနှစ်ထိစာချုပ်တက်တန်းကြံရှိနေပြီးဆန္ဒရှင်ရဲ့နောက်ထပ်နှစ်နှစ်စာချုပ်တက်တန်းတိုးနေပါတယ်။တော့ရဟာသူ့ရဲ့အနာဂတ်စီမံကိန်းတွေကိုအခုချိန်တည်းကအစီအစဉ်ရေးဆွဲနေပြီဖြစ်ပါတယ်။ခန္ဓာကိုယ်ပြောင်းလဲမှုဟာလည်းသူ့ရဲ့အစီအစဉ်တွေကတစ်ခုပဲဖြစ်ပါတယ်။